ကူကျုံတော့တာကူကျုံလေးလိုက်ခကြအောင်စီးရဲတဲ့လူတွေကိုတွားလို့စီးရဲတဲ့လူတွေကိုတွားလို့မှာဖြစ်တဲ့အတွက်အမတို့ကိုဒီခက်လေးကနော်အမတို့ကတကယ်တော့မလူပါဘူးရှင်ဥပုံလေးနဲ့စော့မှာပေါ့နော်ကူကတော့တာကူစားကြုံလို့ပြီမတကူကမမီးလေးလားဒီဆိုမီးကိုလည်းတိတ်ထားတယ်မဒီမှာမီးကိုလေဒီကြောင့်နေတကောရမီးကိုလုပ်နေဟဲ့ဒီမနေ့ကလည်းလို့တွေ့ချဖို့နော်ဟဲ့မီးရဂတ်မီးနဲ့မွေးလာတာဒီအောက်ထဲထည့်လိုက်လေအဲ့လိုမီးကိုဂတ်မီးကိုအောက်ကြီးအဲ့ဆိုဘလို့မွေးမှာလဲငါမွေးရတယ်အဲ့ဆိုဒါမမြင်ရတော့လေခဏနေမှပြတော့ဘူးတယ်ပြီးသွားပြီတယ်ပြီးသွားဆိုတော့မမတို့မှုရင်မယ်ပေါ့နော်နေတာတော့မမပြောတာမမလေးပါဝေလာတော့ညီမလေးပါရှင်နော်ဒီအရေကိုကကြတော့အကောင်လုံးကမမလောက်တာနိုးစီနဲ့မမနိုးစီလေးကိုတခြားလေးစိမ့်လေးထည့်ပြတယ်နော်လေးကစိမ့်မပြောက်လေးမဒါတော့ပါလေးပေါ့နော်ဒါမတပါကြီးတာကူကျိုစီရဲ့နိုးစီအစ်စ်မဟုတ်ပေါ့နော်ဒါနိုးစီအစ်စ်မဟုတ်ပါဘူးရှင်မအဆိုတွေဦးနဲ့ပြန်တယ်လိုက်မယ်နော်ဒီလေးမွေပြီးပြီဒီနေ့တိုက်ကလေးကြီးတိုက်တဲ့ချောကလက်ဒီနေ့ချောကလက်ကိုတိုက်မှာပေါ့ချောကလက်မဟုတ်ချောကလက်ချောင်းမလုံးနဲ့လေအနည်းဆိုမှရမှာပေါ့ချောင်းလုံးလိုက်ပြီဒါတော့လူကြီးအကြိုက်နားလေးပါနော်ဒါတော့လူကြီးအကြိုက်ပါတော့တာကူကျိုးလို့ညီမလေးဒါတော့လူကြီးတွေအကြိုက်တာကူ